ရောက်နေအနီရောက်မပေးရဘူးအစိမ်းရောက်ဝယ်ပေးရမယ်အမှန်ကြီးချင်းဘလို့တစိမ့်တုံးနှိမ့်ဘလို့အဲ့လိုပုံစံမျိုးတွေအထိနောက်ဆုံးပွင့်လင်းလင်းတို့ထုတ်ပြောရတယ်ပေါ့ဝီဒီယိုတက်ထရကဝီဒီယိုမဲယုံ NND 3မဲပါဟာဟုတ်တယ်လေလို့တို့လွတ်လပ်ဆိုတာမဲပေးခွင့်ပေးထားတာပဲ तू อ่ะ तू อ่ะ तू ပေးခြင်းနဲ့လူပေးမှာပေါ့မင်္ဂလာပါအဲကျွန်တော်တို့ဒီနေ့ကတော့ဒါမင်္ဂလာပါလို့လဲနှုတ်ဆက်ရတယ်လို့ပေါ့နော်အဲဒါဒီနေ့ကမင်္ဂလာရှိရဲ့နေ့တနေ့ဒါနိုင်ငံမှာနိုင်ငံသမိုင်းမှာလည်းမင်္ဂလာရှိရဲ့နေ့တနေ့လည်းဖြစ်ခဲ့တယ်ပေါ့နော်အတိုင်းပဲဒီမင်္ဂလာရှိရဲ့နေ့တနေ့ရဲ့နောက်ွယ်မှာဒီဟာကိုဒီရလက်ကိုဖျက်လို့ဖျက်စီးနေဖျက်လို့ဖျက်စီးနေနောက်ွယ်ရနေတော့မှဒီလိုဖြစ်လာခင်ဒီလိုလုပ်မယ်ဆိုတာကိုကြိုတင်တွေးပြီးတော့မှဟိုကြိုတင်စီစဉ်ထားပြီးတော့မှဒါနိုင်ငံဟိုဘယ်လိုပြောမှာခွေးဆွဲခံရဖို့အတွက်ကြိုတင်ကြံစီချင်းခံရတဲ့နေ့တစ်နေ့လည်းဖြစ်တယ်လို့ပြောအောင်ပါဘောနော်ဒါကတော့ဒါ2020ရွေးကောက်ပွဲပေါ့နော်နိုဝင်ဘာလ10ရက်နေ့ရွေးကောက်ပွဲမှာဒါဟို NND အနေနဲ့ဆိုလို့ရှိရင်ဒါပြောအောင်ဆိုတောင်မြိုကမ်းမြိုဟုတ်တယ်နိုင်ခဲ့တာပေါ့ဟိုတမိုင်းတစ်ချောင်းမှာလည်းညီတောင်မြိုကမ်းမြိုဟိုနိုင်ခဲ့တာတွေပဲများတာပေါ့နိုင်ခဲ့တာတွေပဲများတယ်ဒါပေမဲ့ तू ကဟိုပေါ့ဒီ2010မှာတော့ဟိုကြံ့ခိုင်ရေးကနိုင်ခဲ့တယ်ပေါ့။ဟုတ်။ဒါပေမဲ့နိုင်ခဲ့တယ်ဆိုတာတော့မှပဲ तू ကတောင်မျိုးကမ်းမျိုးမဟုတ်ဘူးပေါ့။ဟုတ်ပြန်စင်းစားလိုက်ရင်တိတာပဲ။သူတို့နိုင်တယ်ဆိုတာဘယ်လိုမျိုးတွေလှုပ်လို့နိုင်ခဲ့တယ်ဆိုတာ။ဒီပေါ့ဒီပေါ့အဲ့လိုကြည့်ပြီးတော့ဟုတ်လေအဲ့10မှာနိုင်ခဲ့တယ်ဆိုတာလေသူတို့ရိုးသားမှုနဲ့နိုင်ခဲ့တာမဟုတ်ပါဘူး။ဟုတ်မဟုတ်ဘူးလို့ပြောလို့ရတယ်။ဘာဖြစ်လို့လဲဆိုဒီတက်ထဲမှာ तू ကဟိုဖြစ်တဲ့လူတွေဆိုလို့ရှိရင်တချို့ဆိုဒါ2008မှာကိုညီလေဒါ2008ဖွဲ့စည်းပုံအခြေခံဥပဒေကိုမဲပေးတဲ့အချိန်မှာဒါကိုကကိုယ်တိုင်ကြုံခဲ့ရတယ်။ဟုတ်ကိုယ်တိုင်ဘယ်လိုကြုံခဲ့ရလဲဆိုတော့2008ဖွဲ့စည်းပုံရှင်ခံဥပဒေကိုမဲပေးတဲ့အချိန်မှာ94.8%လား28%လားမျိုးကအဲ့ဒီဟာနဲ့နိုင်တာဟုတ်ဒါဖွဲ့စည်းပုံရှင်ခံဥပဒေကိုနိုင်ခဲ့တာဗောနော်နိုင်တော့ကိုကအဲ့တုန်းကဟိုရခိုင်တပ်ပါဟုတ်တာဝန်ကြဘူတီတောင်ခမာရ965မှာ965မှာတာဝန်ကြတော့အဲ့ဒီတက်ထဲမှာလေကိုနာမည်စင်းရရှိတယ်ပြီးတော့ဒီဟိုမှာရဲမော်မှာရန်ကုန်ကလဲကူးရဲမော်မှာလက်နေကြီးတင်တန်းတက်နေတဲ့အတွက်ဟုတ်အဲ့ဒီမှာလဲတင်တန်းအကြောင်းမှာလဲ तू อ่ะရှိတယ်နာမည်ရှိတယ်နာမည်ရှိတယ်ပြီးတော့အိမ်မှာလဲလူပြိုဖြစ်တဲ့အတွက်အိမ်မှာလဲဟိုလူပြိုတော့ဆိုတော့အိမ်ကအိမ်တော်သူဇီးရဲမှာလဲခွဲမထွက်ရသေးတဲ့အတွက်ရှိတယ်ဟုတ်ရှိတော့ကိုတယောက်တည်းနေသုံးမဲပေးခဲ့ရတယ်ဟုတ်အဲ့လိုမျိုးသုံးမဲပေးခဲ့ရဆိုတော့ဒီအိမ်ကလဲအိမ်တော်သူဇီးရဲမှာဆိုတော့အိမ်တော်သူဇီးရဲအိမ်တော်ကမိသားစု9ယောက်ရှိရပေါ့မိသားစု9ယောက်ရှိတဲ့ဟာကို9ယောက်လုံးလာပြီးတော့မှဒီရက်ွက်ကနေပြီးတော့ကြိုတင်မဲဆိုပြီးမှ9ယောက်လုံးလာပြီးတော့ယူသွားတာကောက်ခံကောက်သွားအဲကောက်သွားကြိုတင်မဲပြီးတော့ဟိုတက်ထဲရလဲတရေးဖို့ရဒီလူရဲ့တင်တန်းသွားတာဆိုပြီးမှကြိုတင်မဲထည့်ပလိုက်ရောထည့်ပလိုက်ကောအဲ့ဒါလေအကုန်လုံးထောက်ခံမဲကြီးပါပဲမထောက်ခံတဲ့လူတယောက်မှမရှိဘူးတယောက်မှမရှိဘူးကိုယ်ကလည်းပေးခွင့်မှမရှိဘူးထောက်ခံမဲပဲပေါ့ပြီးတော့တခါတင်တန်းเจ้าမှာကြောက်လေတင်တန်းเจ้าကတင်တန်းသားတွေကတင်တန်းလုပ်နေတာဖြစ်တဲ့အတွက်ဘာညာဆိုပြီးတော့တင်တန်းတရေးကတင်တန်းမှာတွဲထားတဲ့အင်အားဆိုပြီးတွဲထားတဲ့အင်အားဆိုပြီးတော့တခါဟိုတရေးကနေတင်တန်းတရေးကနေတော့တခါမဲတခါထက်ပြီးတော့ထည့်ပေးလိုက်ပြန်အောင်အဲ့လိုသုံးမဲပေးခဲ့ရတော့ပေးရဒီ2020လေးကြားလေးကြောက်ဟိုဟိုဘာဖြစ်တော့တက်ထဲမှာပြောကြတာပေါ့အန်အန်ဒီကမဲလိမ့်နေတဲ့မဲခိုးတယ်ပေါ့နော်ပြောတဲ့အချိန်မှာအဲကိုကဘာပြောလဲဆိုအဲ့တုန်းကမမရတက်မမှုစကန်းစေးပေါ့နော်တက်မမှုစကန်းစေးဟိုစုကလီကိုကိုကြောက်ဝါစုကလီစကန်းကိုစကန်းစေးသွားတဲ့အချိန်မှာကိုကဟိုတက်မမှုအနီးကလုံညုံကြီးလိုက်ရတော့မဲခိုးတဲ့ဘာညာဆိုပြီးတော့မှပြောကြတာပေါ့တက်မမှုကစကန်းမတက်ပြီးစစ်နေချိန်ကိုတို့နောက်ကလုံညုံကြီးတွေအသိရတိုင်းပဲအောက်မှာတော်ကီဖိုးကြတာပေါ့စလိတ်တောက်လိုက်ကြီးကော်ဖီတောက်လိုက်ဘာတောက်လိုက်နေပေါ့တက်မမှုကတမမူကစကန်းသိခံတာကဟိုဘောအဖွဲတွေပဲသူနေမီကန်နေမီကန်တိုက်ပဲစကန်းသိခံကိုလုံညုံကြီးကစကန်းချန်စီဟိုးနားမှာပေါ့ကိုလိုဒီလိုလိုရောင်းရောင်းရောင်းပေါ့နော်အဲ့တော့ဒီအဲ့မှာဒီမိဖက်ဖွဲ့စည်းရပါတာပေါ့ကိုနဲ့အတူတူကားလိုက်မောင်းပို့တာကမိဖက်ဖွဲ့စည်းတွေကကားတွေသူတို့ကားတွေလိုက်ပြီးတော့มาပို့ပေးတာဟိုပို့ပြီးတော့အဲ့ဖွဲ့ညနေစကားပြောပြတော့အဲဒီလိုဟိုဘုံမှုတဲ့ဒီလိုဒီလိုပဲတဲ့မဲလိမ့်တယ်လို့ပြောတယ်တဲ့ထစ်တက်ကစိုးကြီးတွေကမဲလိမ့်ခဲ့တာတောက်လျှောက်အဆက်ဆက်လိမ့်ခဲ့တာလိန်လုံးမှာမနိုင်ရင်မလုပ်မလဲအနာသိမ့်မယ်ဟုတ်တော့ဒီ flow ပဲသွားတာအဲသူတို့မနိုင်ဘူးရှုံးပြီဆိုပြတဲ့နေအောင်ရှုံးပြီဆိုရင်မဲပြီအမှန်အဲမဲပြီပေါ့နော်မဲပြီအဲအဲ့တော့ဒီဟွာဆိုလို့ရှိရင်အဲ2000
55တုန်းอ่ะဆိုလို့ရှိရင်กูอ่ะกล้อมาเนาะ2015တုန်းอ่ะตัดด้วยแม้ยုံมาရှိတယ်20จ้ามา तू อ่ะแม้ยုံอ่ะตัดเปลี่ยนทุบอ่ะโอ้ตัดเปลี่ยนแม้ยုံဆိုပြီးไปอ่ะไอ้ตัดด้วยแม้ยုံมากูอ่ะไอ้ตรงอู2 3จีตรีခဏလောက်ရတာဟိုနောက်တန်းမှာကျန်ခဲ့တဲ့ချိန်မှာအဲလောက်ရတော့အဲ2015မှာဟိုဟာမဲလဲပြေးလဲပြေးရောအဲဒီတက်မငါငါကလောအဲစာတင်ကြောင်းထဲမှာပြေးတာမူလာတန်းကြောင်းထဲမှာတက်တွင်းမူလာတန်းကြောင်းထဲမှာပြေးတဲ့ချိန်မှာအဲတက်တွင်းမူလာတန်းကြောင်းကညနေကျတော့မဲတွေရေတွက်လိုက်တော့အဲမှာ तू ကကိုစတဲ့တွေတယောက်စီလာပြီးတော့လေးလာခွင့်ရှိတယ်ဟာ NND ကတယောက်အဲဒီသူတို့ပီသုံးလုံးอ่ะဆိုတော့တယောက်ဟိုဟိုပါတီကတယောက်ဒီပါတီအဲဘက်မှာဆိုရှမ်းဟိုဟွာတွေပါတီတွေရှိရောဓနုတို့ပါအဲ့လိုပအိုးတို့အဲ့ပါတီတွေကတယောက်စီလာပြီးတော့မှမဲယုံထဲမှာတတွင်းမဲယုံထဲမှာလာရောလေးလာခွင့်ရှိရယ်အဲ့တော့အကုန်လုံးကတော့လျှို့ဝှက်မဲပေးကြတာပဲသူတို့ကလည်းကိုယ်တည်းလေတယောက်စီထိုင်ပြီးတော့မှမဲပေးတဲ့စနစ်ကအမှန်ကန်ချင်းရှိမရှိပေါ့တက်ကအာနာနဲ့တုံးပြီးတော့ပေးခိုင်းတာလားဘယ်လိုလဲဆိုတဲ့ဟာသူတို့လာပြီးလေးလာတာပေါ့ဒါအဲ့ဒါတွေအကုန်လုံးအရှုပ်ရှင်းလုံးဝကင်းတယ်ညနေလဲကြကြမဲချင်းရလာလဲထွက်လဲထွက်ပေါ့သူကအကုန်လုံးကြန့်ခိုင်းရေးကြီးပဲဒါပဲအန်အန်ဒီသုံးမဲပါတယ်အန်အန်ဒီသုံးမဲပါသွားတာသုံးမဲပါသွားတော့မဲစင်းနဲ့ရလက်တွေတက်သွားတိုင်းရတက်သွားတိုင်းရနေကကကြီးကိုလည်းတက်လေတက်သွားကကကြီးကជីသူကြီးကဖုံးဆက်လာအောင်အဲ့တော့မှမတ်ရ48ကအောင်ချစ်စွာအောင်ချစ်ကဖုံးဆက်လာအခုကြီးဘယ်လိုဖြစ်ရတယ်ဒါဒီကောင်လည်းတော်ဖြဲတယ်ဟိုជីစစ်စင်ဆိုညီတိတဲ့တိုင်းပဲဟောဘယ်လိုဖြစ်တာလဲပေါ့ဗျာဘယ်ဟာဟိုတုံးလို့ဆိုတော့အခုကြီးတို့တက်ထရကြီးတို့မဲယုံ NND သုံးမဲပါအာဟုတ်တယ်လေလို့သူလွတ်လပ်ဆိုတာမဲပေးခွင့်ပေးထားတာပဲသူကသူကသူပေးခြင်းနဲ့လူပေးမှာပေါ့ဟာလို့ပါလို့မရဘူးဟာလို့ပါလို့မရဘူးဆိုရင်အစကတည်းကလျှို့ဝှက်မဲ့မပေးခိုင်းတဲ့လေဆိုဘူးအဲ့တော့မှအာကိုကြီး G1 ကြီးကိုအခုတိုင်းဟိုဟာကြီး G1 ကြီးကိုဖုံးဆက်ခိုင်းလို့ပါလို့ပြပြဿနာလုံးဝအကြီးကြီးကွာဟာပြအမှန်ဟိုတက်မမှုကတော့ရှေးတန်းသွားနေလို့ကြတဲ့လူတွေတော်တော်ပြဿနာနောက်တန်းမှကြံခဲ့တဲ့လူတွေတော်တော်ပြဿနာဖြေရှင်းလိုက်ရတယ်အကြီးဆုံးနေလေအဲ့လိုမျိုးသူကဟိုဟာမဖြစ်တော့လေသူတို့ LND 3မဲလေးပါတာကိုအဲ့တော့အစားပေါင်းများစွာတောင်ပြိုကမ်းမြို့နိုင်ခဲ့လို့ရှိရင်တောင်ပြိုကမ်းမြို့သာပါသွားခဲ့မယ်ဆိုလို့ရှိရင်ဘယ်လောက်ထိအောင်ရုံးမှမလဲဆိုတဲ့ဟာကဒါအိုက်ကလေးကပေါ်လွင်နေတယ်လို့ပြောလို့ရတာပေါ့နော်ဟုတ်တယ်အဲ့တော့တောက်လျှောက်က तू ကဟိုဒီကြက်ခန့်ရေးကဒီစစ်တပ်ကို तू ကဘက်ကထားပြီးတော့မှဟိုဟာဖြစ်ချင်အဖြစ်အချိန်တိုင်းဒီကောင်တွေကအိတ်ထဲကဖားပဲဒီကောင်တွေငါတို့မဲပေးရမှာဆိုတော့စိတ်နေပေါ့နော်အဲ့ဒီမှာ तू ကစစ်သားတယောက်ကကြက်ခန့်ရေးကိုထောက်ခံမဲ့ပေးရင်သူ့မိမလည်းပေးရတော့မယ်ဟုတ်ဟုတ်သူမိဘတွေဘာတွေကလဲအာနာသမှုနဲ့ပေါ့ငါသားလေးစစ်သားရှိတယ်စစ်ဖို့ရှိရဆိုပြီးအာနာသမှုနဲ့အဲအဲ့နေညီကိုမောင်နှမတွေအပြီးဦးလေးတွေအတော်တွေပေါ့နော်ဒီလိုမျိုးလိုက်ပြီးတော့မှဟိုဟာဖြစ်လိမ့်မယ်လို့သူတို့ကထင်ထားတာပေါ့နော်ထင်ထားတာဒါပေမဲ့တကယ်ကြတော့တကယ်ရင်နဲ့ကသူတို့အသေးကြမဲတပြားဆိုတဲ့အတိုင်းပဲတကယ်ဟုတ်ကိုသူတို့လိုချင်တဲ့လူတို့လိုချင်တဲ့အဖွဲ့အစည်းလူတို့လိုချင်တဲ့ဟိုပေါ့ဟိုလူလူခေါင်းဆောင်ကိုသူတို့ရအောင်ရွေးကောက်ပြီးတင်မြှောက်လိုက်တဲ့အချိန်မှာအာနာသိမှုဖြစ်ခဲ့တာပေါ့နော်အဲအဲ့ဒီဟာကကျွန်တော်တို့အဲဝိုင်းမော်3-1ခုဟိုဟာပြင်းတဲ့ဟိုဟာပေါ့နော်အဲ3-1တက်ထဲမှာကျွန်တော်ကသွားနေရတော့ကားကန်စခန်းနေပြီးတော့အဲ3-1တက်ထဲဒီအာလူကြိုင်သွားပြီးမဲပေးရမယ်ပေါ့နော်အဲရှေ့တန်းစခန်းယူအဲနောက်တန်းမှာကျွတင်မဲပေးပြီးသွားတဲ့တက်ရင်နဲ့ချင်းရနောက်တန်းအင်အားတွေကအဲကျွန်တော်ရှေ့တန်းစခန်းလာချင်းရဒါပေမဲ့အဲ့လာချင်းတဲ့အဖွဲတွေကကျွန်တော်တတ်မှာမဟုတ်ဘူး။နော်တခြားအဖွဲတွေစစ်စင်ရင်မှာထွက်နေတဲ့ရှီလန်စကန်အဖွဲတွေအကုန်လုံးကအဲ့ဒါဒါဝိုင်းမော်မှာသွားပြီးတော့မဲယုံမှာမဲပေးရအောင်။အဲ့ဝိုင်းမော်3-1တက်ထဲမှာနေရ။နေတော့မဲပေးမဲ့ရက်မတိုင်ခင်တောက်လျှောက်ကအဲ့လိုဂျက်ဝမ်းနေလာတယ် G1 နေလာတိုင်းရနေပေါ့နော်။ G1 နေလာတယ်ဗျူဟာမှုတွေလာတယ်အဲ့လာပြီးရင်ဒီဟာအတွက်ကိုစီယုံလာမဲဆွဲမဲဆွဲတာအဲ့လိုမျိုးမဲဆွဲဆိုရင်ဒီကျောင်းစစ်တပ်ထဲမှာကအဲ့လိုလေဟိုဒီဟာเนี่ยပတ်သက်လို့ဘာမှမသိတဲ့အဖွဲ့တွေအများကြီးရှိတဲ့အချိန်မှာအဲ့လိုကြည့်နေရပါတော့ तू ဘာပြောလဲနားမလည်ဘူးကွာအဲ့လိုတယင်းနေတန်းစီလိုက်တယ်နေပူကြီးထဲမှာကွင်းမြင်းထဲမှာတန်းစီပြီးတော့သူရှိရနေအပိုင်းတန်တန်နဲ့ဘာကြောင့်ပေးတင်းနေဘာကြောင့်ထောက်ခံတင်းနေအဲဘလို့လှုပ်ပေးနေတယ်အဲငါတို့เนี่ยဘလို့မေးဖက်ဘာညာအကုန်လုံး तू အဲ့လိုပြောနေရဟောက်အောက်ကတချို့အဖွဲ့တွေကနားထောင်ပြီးစိတ်ဝင်စားစိတ်ဝင်စားအဲ့လိုပဲပြီးရင် तू ပြောတာညာမလည်ဘူးจ้องจ้องလေးကြည့်နေじゃနောက်ဆုံးအဲ့လူကစိတ်မရှိတော့ဘူးပေါ့နော်အဲ့အောင်နေမင်းတို့နားလေလားမလဲဘူးပေါ့နော်ဟာကွာဒုက္ခပဲပေါ့နော်နားလေလားဆိုတော့မဖြေဘူးအဲ့ဒါဆိုရင်သူကသဘောပေါက်သွားရဲ့ဟာကောင်းနေနားမလဲဘူးကွာနောက်ဆုံးသူကပေါ်တင်ကြီးလောက်ရတယ်ပေါ့နော်အဲ့အောင်နေအနီအောင်မပေးရဘူးအစိမ်းအောင်ဝယ်ပေးရမယ်အမှန်ကြီးချင်းရင်ဘလို့တစိမ့်တုံးနှိမ့်ရင်ဘလို့အဲ့လိုပုံစံမျိုးတွေအထိနောက်ဆုံးပွင့်လင်းလင်းသူတို့ထုတ်ပြောရတယ်ကွာပေါ်တင်ကြီးပေါ့နော်ရုပ်ပေါက်တယ်ဘုံမှာတည်ရမလားပြောတော့ကြတော့ဒါလွတ်လပ်စွာ
maybe ပိုင်ခွင့်ရှိတယ်ဆိုပြီးတော့ပြောတယ်အဲဒါပေမဲ့နောက်ဆုံးဒီကအဖွဲ့တွေကိုသူတို့အပေါ်ထောင်းခံမှာကြောက်လာတယ်ပေါ့နော်ဒီထဲတရများတယောက်ကဖောက်ပြီးတော့ပေးလိုက်မယ်ဆိုရင်ငါတို့ထောင်းခံရလိမ့်မယ်ငါကိုယ်တိုင်သွားပြောလာတာကိုဒီလိုဖြစ်အောင်လားဆိုပြီးတော့ပြင်းလိမ့်မယ်ဆိုရင်နောက်ဆုံးသူအဲ့လိုပေါ်တင်ပြောတာအဲ့အချိန်မှာပဲဘုံပြောလို့ပဲပါတာပဲပါတော့ပြဿနာရှာတာပဲရှာအချိန်မှာအဲ့လိုညနေကြရင်အော်အကုန်လုံးကလေတလားဘုံကစကန်းကြသွားလို့စကန်းကြသွားတာတော့ဘာလို့တိုက်ခံလို့ကြသွားတော့ထိသွားဆိုရင်စိုးရင်လို့စိတ်ပူလို့ဖြစ်ကြရရှိရဘုံကတည်အောင်တိုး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 နဲ့တည်ရမလားဟာဘယ်စကန်းတော့ဘာဖြစ်သွားညာဖြစ်သွားအဲ့လိုမျိုးလူကြီးတည်မှာဆိုအဲ့လိုပုံစံမျိုးအဲ့မဲပါတာကိုတည်အောင်လားပြောဝီဘယ်တက်ကဘယ်နဲ့မဲပါသွားပြန်ပြီးတိုးကပဲကွာဘာဖြစ်လဲညာပဲအဲ့လိုမျိုးလေအဲ့ခေါင်းဆောင်တွေဆုပြီးတော့အဲ့လိုမျိုးတဖွဲမှုတွေတဲမှုတွေဒူးတဲမှုတွေတည်အောင်ဟာဘယ်ကောင်ပေးလိုက်တာလဲမသိပါဘူးဟာငါတော့ထောင်းခံအဲ့လောက်ထိကိုသူကပွဲပြက်တာပေါ့နော်အော်ဒီဟာအတွက်ကိုစိုးရင်မူကြီးလားအဓိကတော့တို့လုံးဝဒီဘက်ကရဟိုင်းတို့အပြစ်သူကလိုချင်လာအဲ့အထဲမှာဖောက်ပြီးတော့ပါဝါလာတဲ့ဟာဆိုရင်ဘယ်ကောင်လဲမင်းတို့ကမသိရကောင်းလားမင်းတို့ကမစီယုံတက်ဘူးလားအဲ့လိုပုံစံမျိုးနဲ့လှုပ်တာအဲ့အဲ့ဟာအပြင်မှာပြင်ဖို့ခုနပြောလို့ဤမျိုးစုံ၃သေးရဲ့အဲ့ဒါကြောင့်ဘုံကြုံရတဲ့အတိုင်းပဲသူကဒီဘက်မှာလည်းအင်အားတစ်ခါဟိုဘက်မှာလည်းအင်အားတစ်ခါအဲ့ကြောင့်ကျွန်တော်တို့ဒီမှာကျတော့သူကတက်ပြောင်းနေအတက်ပြောင်းနေဒီတက်ကနေပြီးတော့နောက်တက်ကိုသွားနေတဲ့လူတွေပေါ့နော်အဲ့လိုမျိုးလူတွေကိုဒီဘက်တက်မှာလည်းအင်အားစင်းထဲမှာထည့်ပြီးတော့မဲပေးတယ်ထောက်ခံမဲ့ပေးတယ်ပြီးရင်ဟိုဘက်တက်ကိုလည်းပေးခိုင်းတယ်ဟိုဘက်တက်မှာလည်းအင်အားရောက်နေပြီ။အဲ့ဒါကြတော့အဲ့လမ်းကြောင်းမှာပဲရှိနေသေးတဲ့ဟာကိုပဲဒီလူကနှစ်ခုပေးရတယ်။ဒါပေမဲ့သူကိုယ်တိုင်ပေးရမှာမဟုတ်ထောက်ခံမဲ့ပေးရတယ်ပေါ့နော်။အဲ့တော့တယောက်ထဲကနေပြီးတော့နှစ်ခုစာပေးတာမျိုးရှိရယ်။အဲ့ပြီးတော့တက်ထဲမှာဟိုကအင်အားဘယ်တော့မှမပြည့်ဘူးလေနော်။ခွင့်မပြက်ွက်တွေအများကြီးရှိ။အခွင့်မပြက်ွက်ထွက်ပြေးတဲ့ကောင်တွေအများကြီးရှိ။အဲ့ကောင်တွေကိုလာစာချက်နေနဲ့မှတ်ပုံတွေနေလောက်ခိုင်းတယ်။အဲအောက်ချွေမှုတွေနဲ့အဲကြတာသူတို့ကြောင်ကအဖွဲတွေနဲ့အဲ့လိုမျိုးသွားပြီးတော့ဒါထောက်ခံချက်တွေထောက်ခံချက်တွေလုပ်ပြီးတော့မှတ်ဖို့နေအတူလုပ်တယ်အတူလုပ်ပြီးတော့အဲ့မှတ်ဖို့နေနဲ့တခြားတယောက်ကိုထပ်ပြီးတော့မဲပေးခိုင်းမဲပေးခိုင်းတယ်ဟိုကတယောက်ထဲရပဲနှစ်ခါသုံးခါပေးတယ်နာမည်တော့မတူဘူးမှတ်ဖို့နေတော့မတူဘူးရော့မှတ်ဖို့နေဝေပေးလိုက်သူတို့တက်ကလူအင်အားအတိုင်းပဲပေါ့နော်အဲလူအင်အား120သူကဆိုင်ရွယ်ထမ်းမှရှိတယ်မြေပြင်မှာတကယ်မရှိဘူးဒါပေမဲ့အဲ့မရှိအဲလူမရှိတဲ့သူတွေရဲ့စည်ရင်းတွေကိုသူကမှတ်ဖို့နေလုပ်လိုက်ပြီးတော့ရှိတဲ့သူတွေကိုဝေပေးတယ်မှတ်ဖို့နေဝေပြပြီးအဲ့ကောင်တွေကတော့နေပြန်တန်းစီပြီးတော့ဝင်ပြီးအဲ့လိုပြန်ပေးအဲ့မဲယုံကအဲ့လိုကြီးဖြစ်ခဲ့တာအဲ့ဟာဘလို့တော့မဟုတ်တော့ဒါပေမဲ့အဲ့လိုလုပ်လို့ဒါမျောလင့်ထားကြတာပေါ့နော်အဲ့နေရာမှာနိုင်မယ်နိုင်မယ်နိုင်မယ်မျောလင့်ထားကြရှုံးပါလေရှုံးတော့ကျွန်တော်ပြောမှုဆိုပြောတယ်ဘိုးကြီးကပေါ့နော်ဘိုးတော့ဒါတမနာဖြစ်ရှင်တာပေါ့နော်အဲ့ကြောင့်မလို့ကိုသူကအဲသူ့လူသူလည်းသူကသူ့ကိုအရန်ထောက်ခံမယ်လို့ထင်တာအဲသူ့ကိုအရန်ချစ်ပြီးတော့သူ့ကိုပဲထောက်ခံမယ်လို့ထင်တာပေါ့နော်ဒီလိုမျိုးသူလှုပ်လိုက်တဲ့ဟာသူပဲနိုင်မယ်လို့ထင်တာအဲ့မဲ့အကုံလုံးကစောင့်မြင်ခဲ့ပြီးတော့ပေးကြရနေမှာပေါ့ရှေတန်းကနေပြီးတော့ဘုံကခြေချင်းသွားပြီးတော့မဲယုံသွားရတယ်ပြီးရင်ကိုစကန်းကြီးကိုထားထားခဲ့ရတယ်ပြန်လာတဲ့အချိန်မှာစကန်းဒါပျက်စီးမလားပျောက်ဆုံးမလားဒါတွေမသိဘူးအဲ့လိုမျိုးဆိုစိတ်တရားတူပြီးတော့ဒါလှုပ်ချင်ရင်လှုပ်လိုက်တဲ့ဟာတွေလည်းပါကြတယ်အဲ့ပြီးရင်ငုံနေတဲ့တကောင်အမြင်ကက်နေရည်လည်းပါတယ်ဘာတွေရှောက်လို့မှမသိဘူးပေါ့နော်စစ်သားကစစ်သားအလုံးမလုပ်ဘူးအဲ့ပြီးရင်ခုနလိုစစ်စင်ကြီးမှရောက်နေတာတော့မှကောင်းကောင်းမနေရဘူးဒီလိုမျိုးတွေလာလှုပ်တယ်ဆိုပြီးတော့အဲ့နဲ့ဒါ NLD ကိုပေးလိုက်တာမျိုးတွေပါတယ်ပေါ့နော်အဓိကတော့ဒီနေ့ကတကယ်ပြောရင်တော့ဒါသမိုင်းဝင်တဲ့နေ့လိုပဲပြောမှာပေါ့နော်အဓိကတော့ဒါညတိညပတ်လှုပ်ဖို့အစပြိုးလိုက်တယ်ဒါတကယ်တမ်းတော့ဟာဟိုအများကြီးဟိုလုံးဝအပြတ်သက်ကြီးနိုင်သွားတယ်နော်အဲ့တော့ပြီးလို့ရှိရင်အဲဒါနောက်ဆုံးပြောချင်တာပေါ့နော်မဲလိန်နဲ့မဲခိုးတယ်လို့ဇော်မဲလုံးကဘေးမှာစာအုပ်ကြီးဟိုဟိုစာရွက်တွေတစ်ဆက်ကြီးထပ်ပြီးတော့မှပြောပြတယ်ဒီမှာ data တွေရှိရအချက်လက်တွေရှိရအဲ့ data တွေအချက်လက်တွေဘယ်နှခါမဲဖတ်ပြခဲ့ဘူးလဲဟုတ်တယ်ဒါကြီးပဲလက်ညှိုးထိုးပြီးဒါကြီးပဲလက်ညှိုးထိုးထိုးပြီးပြောတာအဲ့တော့အဲ့ဒီဟာကိုတကယ်သာစစ်ကောင်စီကတကယ်သာတက်တည်ပြရဲတယ်ဆိုရင်အဲ့ဒီမဲယုံမှာမဲဟိုမဲယုံတာဝန်ခံရှိတယ်ဝန်ထမ်းတွေရပဲအဲ့မဲယုံတာဝန်ခံကိုပြောခိုင်းလေအင်တာဗျူးဟုတ်လားအဲ့ဒီမှာ LND ကမဲလိန်ခဲ့တာဟုတ်လားဟုတ်လားဒဲမေးဒဲဒဲမေးဟုတ်တယ်အဲ့ဒီဘယ်နှယောက်ကိုကျွန်တော်တို့လိန်ခိုင်းလို့ကျွန်တော်တို့လိန်ခဲ့ရတာပါကျွန်တော်တို့လိန်ခဲ့ရတာပါပြောလေအဲ့လိုမဟုတ်ဘူးမဲယုံမှုရဲ့ဒီဟိုဟာလည်းမပါဘူးမဲယုံတာဝန်ခံတွေရဲ့ဒါမှချက်လည်းမပါဘူးဒါပဲပြီးလို့ရှိရင်ဟာတည်တဲ့လူတွေကိုပြန်ပေးခိုင်းတယ်တို့တရားဟာအသက်တရားကျော်ဘယ်လိုဖြစ်တယ်တို့ညာလိုဖြစ်တယ်တို့ဒါတွေကကလိန်သိညှမ်းစင်နဲ့เนาะတမနာမလို့ရတဲ့အတွက်ဒါနိုင်ငံကိုမရရတဲ့အပြစ်မျိုးစုံပြပြီးတော့မှာပေါ့เนาะဟိုနိုင်ငံကိုကြောက်သေးမကြကြအောင်ဆွဲချသွားတယ်လို့ပြောကျင်တာပေါ့ဟုတ်ဟုတ်ဒါကတော့ဒါဒီနေ့ကတော့တကယ်မှတ်တရပါပဲပေါ့နော်အဓိကတော့အဲတရားမျှတမှုရှိရှိနဲ့မလုပ်ဘူးမလုပ်တဲ့အပြင်သူတို့ကိုယ်တိုင်မတမာမှုလုပ်တယ်သူတို့ကိုယ်တိုင်မတမာမှုလုပ်တဲ့ကြားထဲမှာသူများကိုဆွတ်ဆွဲတယ်အဲဆွတ်ဆွဲတဲ့ဟာကိုမှလုံးဝမရတော့ဒါလက်နက်ကိုအားကိုးပြီးတော့ဥနာလိုအာနာကိုအသုံးချပြီးတော့ဒါအာနာသိမ်းနေပေါ့နော်အာနာသိမ်းတော့အခုဆိုရင်လည်းဒီကောင်လည်းနောက်နှားရနေလောက်ပါပြီအဲအဓိကတော့အဲ့လိုမျိုးအာနာသိမ်းလိုက်ရခြင်းရဲ့အကျိုးဆက်
မှာပေါ့เนาะအခုဆိုရင်ဒါတပီလုံးမှာရှိတဲ့ဒေါ်လာပြည်သူတွေဒေါ်လာတက်ဖွဲ့တွေကအခုအချိန်နေထိရောက်အောင်ကျွန်တော်တို့ဒါ limit ရှိသွားပြီပေါ့เนาะအဲရှိသွားပြီအဲ့တော့အဲဒီထက်ပို့ပြီးတော့အချိန်နေကောင်းစရာပဲရှိတယ်ဒါ main online အတွက်တော့ဒီနေ့ကိုတော်တော်မှတ်ရနေတော့မှာငါအဲ့တုန်းကအဲ့လိုမလုပ်ခဲ့ရင်ကောင်းသားกว่าဆိုတော့အတွေ့မျိုးတေချာပေါ့ဝင်ကောင်းဝင်နေပြီလို့ဒါကျွန်တော်လည်းပြောချင်ပါဗျအားလုံးပဲကျေးဇူးတင်ပါတယ်